အခုဆိုလို့ရှိရင် interview ဖြေတာဆိုလို့ရှိရင်၃ယောက်ဆိုလို့ရှိရင်တိကျတယ်ကျ၂ယောက်တည်းပြင်နေထင်ပါပဲလေဟိုက၂ယောက်တည်းပြင်နေတာအတန်း၁ယောက်ကထွက်နေလို့ဆိုတယ်အဲ့လိုမျိုးပြောအဲ့လိုမျိုးဇဝေဇဝါဖြစ်နေမှာကြည့်ရလို့ကြပါနော်အတန်းတော့ထွက်နေလူမမြင်အောင်ပေါ့အဲ့လိုမျိုးအဲ့လိုတိုင်းကတော့ဒီနေတဲ့နဲ့တဲ့ပြောလေဒါပေမဲ့ကိုကတော့ computer level တော့စူးဟိုက်ပြီပြီးမလားဟုတ်တယ်လေအဲဒါမဲလို့ဒါဟိုကဖြစ်လို့ရှင်ဥပမာဥပမာတမနာဖြစ်လာမှာမဟုတ်ဘူးပြီးမလားပြီးမလားဒီကမီနာတို့ဒီကမီနာတို့ဘာလို့ဆိုဒီဘွားကြောင့်ဆိုတော့ဖြစ်လာမှာမဟုတ်ဘူးဆိုအဲအဲ့လိုကို computer level ကိုအဲ့လိုကိုကတော့လို့စိတ်ပြားနေရတာပေါ့နော်အာရုပ်မပြောတာအဲ့လိုဘာပြောပြောအဲ့ရဝဲအဲ့ရဘူးလို့ပြောမလားအဲ့ရထားလို့မျက်နှာမတည်သေးဘူးမန်ရှိရောက်လိုက်ရင်အနည်းဆုံးမင်းနာမတီးရသေးရမှာအခုကလီယိုနာဒိုတော့လာတယ်ထင်လားဟာဟဲ့လေဒီနေ့ကဗာလေးလေးဆိုတော့ဒီနေ့ကဒါဆက်တို့ယူမပါတော့ယူမရဲ့ဂျက်ကမွန်ကောင်းချော်ရေနာဘတ်စမင်ပေါင်းစီရေ product လေးအတွက် product launch လုပ်တဲ့ပွဲပေါ့စကဝိုင်းလေးနဲ့ပေါ့နော်ကျမရေးပိုင်းဆိုင်ရာဟာလေးတွေရောနော်ဆက်တို့အဖိတမ်းမပြောကြအောင်ရောဒီနေ့ကပါဝင်ဖြစ်တာကျွန်တော်မှန်းတိုင်းပြောရင်တော့ကျွန်တော်ရဲ့ဇက်ကအခုအွန်ရေးတက်နေရပေါ့နော်ကျွန်တော်ရောင်ငုံချဲမြို့လေးဥတန်ဇလန်တွေကအပစင်စနေတင်းကလေးည၈နာရီမှာအမတီဖုန်းအွန်ရေးတက်နေရအဲ့တော့အွန်ရေးတက်တဲ့ခါမှာကျွန်တော်ဒီစပြီးတော့လူတွေတိလာတဲ့စတိဖို့ကြိုးစားရတဲ့အချိန်မှာကျွန်တော်ရဲ့ညမလေးဒါပေမဲ့တော့စီနေရပေါ့နော်ကျွန်တော်ရုံကဇူတလန်နေပြီးတော့မှကျွန်တော်ဒီ product မှာပါဝင်ဖို့ကန့်လှမ်းပေးတယ်ကန့်လှမ်းပေးပြီးတော့ကျွန်တော်ဒီလိုအခွင့်အရေးပေးတယ်ပေါ့နော်ဆိုတော့အခုရုပ်ရှင်အွန်ရေးတက်နေပြီဆိုလို့ရှိရင်ဒါဒီမျိုးပွဲတွေလုပ်ရမယ်အဲ့တော့အခုဒါစုထက်လည်းပါတယ်ဆိုတော့အခုကျွန်တော်ငကိုကေရီယာပရီဇင်တာဆိုတော့ဒီပွဲလေးမှာ host လေးလုပ်ပေးပါအဲ့တော့ညီမတို့နဲ့ဒီကောင်ရေးကျော်တို့နဲ့ပါဝင်ပြီးတော့ကူညီပေးပါဆိုလို့ဒီပွဲမှာ host အနေနဲ့ပါဝင်တာပါခင်ဗျအရန်တော့ဘောကျွန်တော်ကရောအရန်တော့ဘောကလည်းအစစတည်းကြီးတော့ရှိန်နေဟိုမှာဆိုလို့ရှိရင်အရန်တော့ဘောကလည်းဟိုတစ်ခါကျွန်တော် light တွေလွင်သွားတယ်ဆိုလို့ရှိရင်အခုအရန်ရင်းနှီးသူလိုခံစားရတယ်အခုဆိုလို့ရှိရင်ဘယ်လိုပြောမလဲအရန်မရှိန်တော့ဘူးနော်အရန်တော့ဘောကောင်းတဲ့စိတ်ကူရလည်းပြီးပါရယ်ဘောနော်အဲ့လိုဆိုကျွန်တော်နဲ့ကြားတော့လို့ကျွန်တော်လည်းရပါတော့ရှိန်တယ်အဲ့ဒါအခုအရန်ခင်မကောင်းနေအရန်လည်းစိတ်ကူရပြီးကျေးဇူးတင်ပါတယ်အဲကောင်ကြီးကျော်ရဲ့ trademark ပဲเนาะအဲနှကန်းမွေးနေသူအဲ့လိုဟာဟာဆိုပြီးရှိတဲ့ဟာတော့အဲပြောပါဟာဟာရယ်ပြောပါမလားပြောပါဘာပြောမှာဘာပြောမှာဘယ်လိုလဲသူပြောပါမနိုင်ပြောကမနိုင်ပြောအဲစင်နာဘောနော်ကိုကလို့ဒီဇာကကြည့်ပြီးတော့မင်းသမီးတယောက်ဆိုတော့အပြီမှာကြောက်လို့ရှိရင်ဘောနော်ပထမဆုံးတွေ့တဲ့အချိန်ကြောက်လို့ရှိရင်ဟိုဇာကကောင်းကောင်းပြောရပါမလားအပြီမှာအခုရင်းနှီးနှီးဆက်ဆံပါမလားအော်ဘောကြီးရှိပါမလားဆိုကိုထင်တာထက်တော့ပူပြီးတော့အရန်သဘောကောင်းတယ်အရန်လေးလာတယ်အရန်လေးသဘောကောင်းပါတယ်ခလေးရချက်ကတော့မှန်ဆုံးပဲအော်ဆုံးပြီတယ်ကျွန်တော်ဆုံးကြနေပြီနော်ဆုံးတာကြနေပြီအရန်ခင်ကြအမမရရတော့ကျွန်တော်ဒီ forever မှာတင်းလန့်ဖြစ်ဖို့အတွက်ကျွန်တော်တို့ founding team ပြီးတော့ audition ဝင်တဲ့အချိန်မှာတော့အမှတ်တရဖြစ်ခဲ့တာကတော့ကျွန်တော်တို့ဒီတရုပ်ဆောင်ထားတဲ့ဟာတွေ video clip တွေပို့ရတယ်ပေါ့နော်အဲ့လိုမျိုးကနေတစင်မှာကျွန်တော်တို့ကလူတွေမလာခင်မှာရှေ့မှာအဲ့လို audition တွေရှိတယ်အဲ့ဒါကြီးအောင်ပြီးတော့မှကျွန်တော်ကလူတွေပြီးတော့နောက်ဆုံးမှမှရုံးရဲ့မင်းသားဖြစ်ခွင့်ရပြီးတော့မှကန့်ပါညာပေါ်ထားပါတော့ process ကရှိရောလေအဲ့အစပထမမှာစုထက်နဲ့ရိုက်ထားတဲ့ music video ကနေအဲ့ music video ကိုကျွန်တော်ကရုံးပို့လိုက်တာကျွန်တော်တို့ဒီတခြားလူအမျိုးမျိုးကိုကြိုက်နေတဲ့ဟာတရုပ်ဆောင်တဲ့ဟာပြလို့ရတယ်အဲ့ရနေတစ်စင်းကျွန်တော်တစ်စင်းမျိုးစင်းရွေးချယ်ခံလာပြီးတော့အခုဆိုရုံးမှာပွဲဥထွက်လာတဲ့အတားတယောက်ဖြစ်လာခဲ့ပြီပေါ့ကျေးဇူးများတင်ပါတယ်ရရပါတယ်ဟိုသူကရုံးနဲ့ရောက်တော့မှပဲစီနီယာဂျူနီယာဖြစ်သွားတာပါအရင်တော့အပြင်မှာလဲမောင်နှမတွေလိုပဲအကိုဒီ MLD ဘိုးရင်းမဝင်ရင်တော့မှလည်းတည်ရခင်တယ်အတကယ်လို့ပြညာမောင်နှမတွေရရင်ရင်းနေကြတယ်သဘောလည်းကောင်းတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ရုံးနဲ့ရောက်သွားတော့အဲ့လိုဆိုတော့စီနီယာဂျူနီယာဆိုပြပို့ပြီးတော့မှဒါတောင်းလေးတယောက်ပေါ့နော်ဟိုဆောက်ရှောက်ဖြစ်တာပေါ့ဒါပေမဲ့ဟိုကပို့တော့ပါရင်စုရတဲ့အများကြီးကျေးဇူးတင်ပါတယ်ကျွန်တော်တော့အရင်ကပြီးပြီးတော့ကြိုက်တာ။ဟုတ်ပါလေ။ဖားချင်းလေ။ကြောင်ကြီးမြန်ပုံပြီးပါလေ။တော်တော်ကြွေသွားတာ။ဟုတ်။မိုက်ကဆွဲတာ။ဒါတော့ကြွေလေဒီစားပဲ။ဒါတကယ်စူးနေရတာဆိုအေးတကယ်စူးနေရတာ။စူးနေ။အဲ့အညာရောင်ဝင်ပုံမြင်နေနဲ့။ဖားချင်းနေနဲ့။ဟုတ်ပါဘူးညာညာဘလို့ကအဲ့ရောင်ဝင်ပြီးဖြစ်တာ။အော်အဲ့ရောင်ဝင်။အဲ့ရောင်ဝင်အဲ့ဒီချင်းပွင့်ပြီးအိတ်တာပေါ့။အဲ့လိုအိတ်တာတဲ့။အဲ့ဒီချင်းလေးပွင့်ပြီးအိတ်တာ။အဲ့လိုတဲ့။အမအဘလည်းခါရတယ်ပုံကျတာပါလေ။အဲ့လိုချိန်တာဒီတရားကြည့်တော့အဲ့ချီတော့ပြပြရင်းနေခက်စားဘယ်လိုကလည်းပြောတော့ဘယ်လိုပြောမှန်းတော့မသိဘူးဘယ်လိုပြောခန်းစားချက်တွေဘယ်လိုပေါ်ပြရမလဲမသိအောင်ခန်းစားမိတယ်တဲ့အရင်တော့ကြာတယ်ကျွန်တော်အဲ့လိုဇလန်းတွေပဲဆိုလို့ရှိရင်လည်းအရင်ကြိုက်တယ်တကယ်ပြောတာအဲ့လိုပြောလေရုံမမဟုတ်ရှောက်တယ်ဟုတ်လေဖေကဘလို့တရုတ်ဆောင်တာဘလို့တိုက်အဲ့လိုပေါ့နော်မမဘူးတရုတ်ဆောင်တာဆိုလို့ရှိရင်ပေါ့နော်အဲ့လိုဒရမာကြီးဆိုလို့ရှိရင်တော့ကျွန်တော်ပူကြိုက်တယ်အပြင်မှာလေအဲ့လိုပဲထင်တာလားစကားရလိုပဲဒရမာကြီးနဲ့ပဲဟိုအပြင်မှာအပြင်မှာခင်လို့ပူကောင်းတယ်လို့အဲ့လိုဒီမှာ
တော့ဘယ်လိုရှိရင်လဲဘာလို့လဲအဲအခုဆိုလို့ရှိရင်အခုဆိုလို့ရှိရင် interview ဖြေတာဆိုလို့ရှိရင်3ယောက်ဆိုလို့ရှိရင်ပြေးကြတယ်ကျ2ယောက်တည်းပြင်နေထင်ပါပဲလေဟိုက2ယောက်တည်းပြင်နေလားအတန်း1ယောက်ကထွက်နေလို့ဆိုတော့အဲ့လိုမျိုးဇဝေဇဝါဖြစ်နေမှာကြည့်ရလို့ကြာပါတော့အတန်းတော့ထွက်နေလူမမြင်အောင်ပေါ့အဲ့လိုအဲ့လိုတိုင်းကတော့ကြီးနေတဲ့နဲ့တဲ့ပြောလဲဒါပေမဲ့ကိုကတော့ computer level တော့စူးဟိုက်ပြီပြီလားဟုတ်တယ်လေအဲဒါမဲလို့ဒါဟိုကဖြစ်လို့ရှင်ဥပမာဥပမာသမရဖြစ်လာမှာမဟုတ်ဘူးပြီလားပြီလားဒီကီမီနာတို့ဒီကီမီနာတို့ဘာလို့ဆိုဒီဘွားကြောင့်ဆိုတော့ဖြစ်လာမှာမဟုတ်ဘူးဆိုတော့အဲ့လိုလူကို computer နဲ့ကိုအဲ့လိုကိုလာလို့စိတ်ပြားတရားပေါ့နော်အာရောက်ကမြောက်တာအဲ့လိုဘာပြောပြောအဲ့ရဟိုအဲ့ရဘူးလို့ပြောမလို့အဲ့ရထားလို့မျက်နှာမတည်သေးဘူးမန်ရှိရောက်လိုက်ရင်အနည်းဆုံးမျက်နှာမတည်ရသေးတာမှာခုခုလီယိုနာရိုတော့လာတယ်ထင်လားဟာအဲ့လိုဘယ်လိုက်ကြလဲအဲ့ရရန်ပုတ်လာဘူးပါအဲ့ပုတ်တယ်စကရော့ကတော့ပုတ်တယ်ပုတ်လို့ချင်းလက်လုံတစ်ခါကျလက်လုံချက်တော့နေဖြစ်ကုန်တယ်ပုတ်လုံပြီးတော့သူ့ခိုက်ပြီးတော့မင်းတို့တင်ငယ်သွားတာပေါ့နော်မို့လေခုခုပြန်ပြီးတော့အားတင်းပြီးတော့ကြာကန်ထားရတာလေ။အော်အဲ့လိုလား။ဟုတ်သူပြောရတာ motivation တော့ရပါတယ်ဆိုထက်လဲ။ဟုတ်ဆိုဟိုက်ဖြစ်အောင်ကြိုးစားပါမယ်တနေ့နေတော့ဟုတ်။ဒါတက်တက်ဟိုသားလေးတော်ကိုကအဲ့လိုကိုခေါ်လိုက်တော့ပြင်းပြင်းရောက်အဲ့လိုတက်တက်ပလေးလိုက်တော့တော်။အဲ့လိုမဖြစ်ပါဘူး။အားငယ်ဆိုရင်တော့တောင်းပန်ပါရဲ့။ဟုတ်ပါဘူး။ရေရေ။ချစ်စု။ချစ်စု။အော်ဟိုလိုတော့ဟာဘာပြောမှာလဲ။အဲ့သူ့ပဲပြောခိုင်းထိုင်လိုက်တော့ဘုကလည်းပြောရအောင်မကြည့်ရတယ်ဘာကြောင့်ရောက်လာတဲ့တိုင်ပဲနေလို့ကျွန်တော်လည်းဇလန်းတွေထုတ်ဖို့ရှိတယ်ဟုတ်ဟောပါကျွန်တော်ကတော့တေးကပေါ့ခေါင်းမပါတဲ့ခံစားတာကျွန်တော်အဲခေါင်းပြတ်တေးနေရာနေကျွန်တော်ပေါင်ထားရလို့ဇလန်းတွေထုတ်ဖို့ရှိတယ်အားပေးဖို့လို့တေးကပါတော့ခေါင်းပြတ်တေးနေရာပါထားပါရဲ့ဒီတော့ကမကြည့်ရတဲ့ကြည့်ပါကျွန်တော်ကရောင်းတုံးချေမြုပ်ကလေးနော်ကြည့်ပြီနော်ကြည့်မယ်ဟုတ်ပါဘူးကြည့်တော့ရန်တော့ကောင်းတယ်ယုတ်ပြည့်ကြည့်တယ်လို့ရှင်တော့ကျွန်တော်ပြင်ပါလဲဆရာဝန်ပဲဒီထဲမှာလဲဆရာဝန်ပဲဆိုတော့ဟာဒါဒီကောင်းအတွက်လွယ်ပါတယ်ဆိုပြီးဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့ဆရာဝန်ဆိုတာပဲတူတာဒီဇက်ကောင်ကိုကျွန်တော်က character development လုပ်တဲ့ခါကျရင်ဒီဇက်ကောင်ရဲ့ဇယိုက်တဘာဝရယ်သူ့ရဲ့စိတ်နေစိတ်ထားသူ့ရဲ့ပြောဆိုပုံသူ့ရဲ့လှုပ်ရှားပုံသူတစ်ခုခုပုံမှာတုံ့ပြန်တဲ့တုံ့ပြန်တယ်ဆိုတဲ့အခါမှာကျွန်တော်ကပညာရှင်ဆန်ဆန်တုံ့ပြန်တာရှိတယ်ပညာရှင်မဆန်ဘဲနဲ့တုံ့ပြန်တာရှိတယ်ဒါမြင်အောင်ပြောပြတာပေါ့နော်ဆိုတော့ဒီလို character ရဲ့တစ်ခုချင်းဒီအသေးစိတ်ကိုကျွန်တော်တိကျပြင်ဆင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဇက်ကကျွန်တော်လည်းပွင့်လင်းပြောရတော့ဟိုစူးစမ်းမှုအပိုင်းမှာအားရတယ်အဲ့တော့အားပေးမှုအပိုင်းမှာလည်းကျွန်တော်ဟိုအရင်အထက်ပို့ပြီးတော့ကောင်းလာတယ်လို့အတိအမှတ်ပြုပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲကျွန်တော်လိုရာလေးလည်းရှိနေအောင်ပါဆိုတော့ကျွန်တော်အဲ့လိုအပ်ချက်လေးတွေကိုလည်းရောပြပေးပါလို့ဝေဖန်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာ